ရေဒီယိုအန်ယူဂျီသောရဆင်များမင်္ဂလာပါခင်ဗျာ။ခုချိန်အစပြီး2024ခုနှစ်မေလ10ရက်နေ့ညပိုင်းမှာတင်ပြပေးမယ်။ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်တိုင်းကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးမယ့်စီးရီးသတင်းကတော့မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်တစ်လျှောက်ကိုအီအီအပြည့်အဝထိန်းချုပ်နိုင်ဖို့နှိမ့်ဆက်ပြီးလို့သတင်းများမှာဖော်ပြတဲ့သတင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံနောက်ပိုင်းမှာရှိတဲ့စစ်ကောင်စီတပ်ကိုပြင်းပြင်းထန်ထန်တိုက်ခိုက်နေတဲ့အာရခတ်တပ် AA ဟာအဓိကကျတဲ့စစ်စခန်းတွေကိုသိမ်းပိုက်ပြီးတဲ့နောက်မှာမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်တစ်လျှောက်ကိုအပြည့်အဝထိန်းချုပ်နိုင်ဖို့ပုံမူနှိမ့်ဆက်လာပြီးဖြစ်ကြောင်းမြန်မာနောက်သတင်းဌာနကရေးသားထားပါတယ်။ချင်းပြည်နယ်ပလောဝနဲ့ရခိုင်ပြည်နယ်မြောက်ပိုင်းကမောင်တော်နဲ့ဘူးတီတောင်တို့ဟာကီလိုမီတာ290ရှိလျားတဲ့နှစ်နိုင်ငံနယ်စပ်မြင်းအနီးကဗျူဟာမြောက်မြို့တွေဖြစ်ကြပါတယ်။အိန္ဒိယနိုင်ငံရှေ့မြောက်ပိုင်းကနေမြန်မာနိုင်ငံကိုဖြတ်ပြီးဘင်္ဂလားပင်လယ်အော်အထိစီးဆင်းတဲ့ကလရန်ကျောင်းတစ်လျှောက်တည်ရှိတဲ့ပလောဝမြို့ဟာအခုနှစ်ဆန်းကလေးက AA ရဲ့ထိန်းချုပ်မှုအောက်ကိုကြာရောက်ခဲ့ပါတယ်။မကြာခင်ကမောင်တော်နဲ့ဘူးတီတောင်မြို့မှာရှိတဲ့စစ်တပ်စခန်းကြီးတွေကို AA ကသိမ်းပိုက်ထားခဲ့ပြီးလက်ကျန်စစ်ကောင်စီစခန်းတွေကိုလည်းမကြာခင်ရဲတပ်ဘက်တွေမှသိမ်းနိုင်မယ်လို့ခန့်မှန်းမှုတွေရှိပါတယ်။လက်ကျန်စခန်းတွေကို AA ကရပ်သွားပြီဆိုရင် AA ဟာဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်တစ်လျှောက်ကိုနှစ်နိုင်ငံနယ်နိမိတ်ကိုအပြည့်အဝထိန်းချုပ်နိုင်တော့မှာဖြစ်ပါတယ်လို့သတင်းမှာခန့်မှန်းရေးသားထားပါတယ်။အကျိုးဆက်အနေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကနေကုန်စည်တွေလွတ်လွတ်လပ်လပ်စီးဆင်းနိုင်မှာဖြစ်ပြီးရခိုင်ပြည်နယ်အတွင်းစစ်ကောင်စီရဲ့ကုန်သွယ်လမ်းကြောင်းပိတ်ဆို့ထားမှုတွေကိုဖြေလျော့နိုင်လိမ့်မယ်လို့ AA ရဲ့နိုင်ငံရေးမော်တာပိုင်းနဲ့ဆက်ဆက်မှုရှိသူဝါရင်ရခိုင်နိုင်ငံရေးသမားဦးဖေတန်းကမြန်မာနောင်းကိုပြောထားပါလိမ့်ခင်ဗျာ။အခုဆက်လက်ပြီးဆီယနာရှင်အောက်ကနေရုံးထွက်ဖို့ဇိုမီဒေါ်လိုင်းတက်ဖွဲ့ ZRA ကိုချင်းမျိုးသားတအူ CNF တိုက်တွန်းတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ဇိုမီဒေါ်လိုင်းတက်ဖွဲ့ ZRA အနေနဲ့ဆီယနာရှင်အောက်ကနေရုံးထွက်ဖို့ချင်းမျိုးသားတအူ CNF CN ကတိုက်တွန်းလိုက်ပြီးဆီယနာရှင်ချင်းမုံရဲတိုက်ပွဲမှာနှောက်ယှက်နေမယ်ဆိုရင်တုံ့ပြန်သွားမယ်လို့သတိပေးလိုက်ပါတယ်။ချင်းပြည်နယ်တွန်းဆံမြို့တွင်ခြေစိုက်လှုပ်ရှားနေတဲ့ ZPCC ZRA Eastern Command ဟာစစ်ကောင်စီနဲ့ပူးပေါင်းပြီး CNF နဲ့ချင်းဒေသကာကွယ်တပ်ဖွဲ့တွေကိုအကြိမ်ကြိမ်တိုက်ခိုက်မှုတွေလှုပ်ဆောင်နေတာနဲ့ပတ်သက်လို့ CNF ကရှင်းလင်းချက်ထုတ်ပြန်ရမှာအခုလိုပဲတိုက်တွန်းပြောဆိုလိုက်တာဖြစ်ပါတယ်။ဒီထုတ်ပြန်ချက်မှာစစ်ကောင်စီနဲ့ပူးပေါင်းလှုပ်ဆောင်နေတဲ့နိုင်ငံရေးစီးရေးလှုပ်ရှားမှုတွေကိုတပ်သိနေတကွရှင်းလင်းဖော်ပြထားပါတယ်။ဒါကြောင့်ဇိုမီဒေါ်လိုင်းတပ်ဖွဲ့ ZRA အနေနဲ့အကြမ်းဖက်လို့ရက်တွေဆက်လက်ကျူးလွန်နေမယ်ဆိုရင်ရတဲ့နည်းနဲ့ပြန်လည်တိုက်ခိုက်ချိန်မုံသွားမယ်လို့သတိပေးထားပါတယ်။ချင်းမျိုးသားတအူးရဲ့ထုတ်ပြန်ချက်ထဲမှာ ZRA နဲ့စစ်ကောင်စီတို့တွေ့ဆုံဆွေးနွေးခဲ့မှုကာကွယ်တပ်ဖွဲ့ချုပ်ကိုတိုက်ခတ်မှုခြေအနေတွေကိုလည်းဖော်ပြထားတာတွေ့ရပါတယ်။ဒါပြင် ZRA တပ်ဖွဲ့များအနေနဲ့ဆင်အနာရှင်လောင်းရင်အောက်ကနေချိန်မီရုံးထွက်ပြီးချင်းမျိုးသားတပ်မတော်နဲ့ပူးပေါင်းတပ်ဖွဲ့တွေရဲ့ဆီယနာရှင်ချင်းမုံရဲတိုက်ပွဲဖော်ဆောင်ရမှာနှောက်ယှက်ပစ်ခတ်တိုက်ခတ်မှုတွေမပြုတ်လောက်ကြဘူးနဲ့ဆီယနာရှင်စနစ်အပြတ်ချေမုံပြီးဖက်ဒရယ်ဒီမိုကရေစီပြည်တော်စုတည်ဆောက်ရေးတိုက်ပွဲဝင်နေတဲ့ဒေသကာကွယ်တပ်ဖွဲ့တွေကိုချင်းကြောက်ပစ်ခတ်တိုက်ခိုက်တာတွေရှောင်ရှားဖို့ CNF ကအလေးနက်တိုက်တွန်းထားကတစုံတရာကျူးလွန်မှုတွေရှိလာရင်မလွဲမရှောင်သာတုံ့ပြန်သွားမယ်လို့အသိပေးထားပါတယ်ချင်းမျိုးသားတပ်ဦးချင်းမျိုးသားတပ်မတော်အနေနဲ့ချင်းအမျိုးသားနိုင်ငံရေးရည်မှန်းချက်ပန်းတိုင်ကိုချီတက်ရမှာချင်းလူမျိုးတို့ရဲ့ပဂရိဖြစ်တည်မှုဖြစ်တဲ့မျိုးနွယ်ဒေသဘာသာစကားကွဲပြားမှုတွေကိုတုံးချပြီးဆီယနာရှင်အဆက်ဆက်သွေးခွဲသက်ရှူမှုတွေကိုအထူးသတိထားကဥတီချက်ခံယူချက်နဲ့ယုံကြည်ချက်တူညီတဲ့တိုင်းသားလက်နက်ကိုင်ဖွဲ့များအစိုးရများပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနိုင်ငံရေးပါတီများအဖွဲ့အစည်းများလူပုဂ္ဂိုလ်များနဲ့လက်တွဲပြီးဆက်လက်တိုက်ပွဲဝင်သွားမယ်လို့လည်းအသိပေးထုတ်ပြန်ထားပါတယ်ခင်ဗျာအခုတကမုံရွာချောင်းလမ်းပိုင်းကစစ်တပ်ဂိတ်စခန်းကိုတိုက်ခတ်ရမှာနှစ်ပွင့်ဘိုးအပါဝင်၈ဦးသေဆုံးတဲ့တဲ့တင်ကိုလည်းတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့နယ်တွေကမုံရွာချောင်းလမ်းမပေါ်မှာရှိတဲ့တောင်ပုံရွာနီးကအကြမ်းဖက်စစ်တပ်ဂိတ်စခန်းကိုတိုက်ခတ်ခဲ့ရမှာနှစ်ပွင့်ဘိုးတဦးအပါဝင်အကြမ်းဖက်စစ်သား၈ဦးသေဆုံးသွားတယ်လို့မုံရွာခဲအမှတ်စနစ်တရင်လျှက်စီးတပ်ခွဲထံကနေသိရပါဗျ။မနေ့ကမေလ၉ရက်နေ့မနက်၁၇:၀၀ခွဲခန့်အချိန်ကမုံရွာချောင်းလမ်းမပေါ်ကအကြမ်းဖက်စစ်တပ်ဂိတ်စခန်းကိုအလစ်ငှိုက်ဝင်ရောက်တိုက်ခတ်ခဲ့တယ်လို့ဆိုပါတယ်ခုလိုဒေါ်လာအဖွဲ့တွေရဲ့အလင်းငိုက်တိုက်ခတ်မှုကြောင့်အကြမ်းဖက်စစ်တပ်ကနှစ်ပွင့်ဘိုးတဦးနဲ့စစ်သား၄ဦးသေဆုံးကတောဘူးပြူစောတီကျေးရွာမှပြူစောတီတဦးပြင်းထန်ဒဏ်ရာရရှိခဲ့ပြီး15မိနစ်ခန့်ကြာတဲ့အထိအပြန်အလှန်ပစ်ခတ်တိုက်ပွဲမှာအကြမ်းဖက်စစ်သား၃ဦးထပ်မံသေဆုံးခဲ့တယ်လို့ဒေါ်လာအင်အားစုတွေကအသိပေးပါတယ်။ဒီအကြမ်းဖက်စစ်တပ်ဂိတ်မှာရှိတဲ့အကြမ်းဖက်စစ်သား၁၀ဦးကဟာဘုံရွာချောင်းလမ်းမတောင်ဘုံရွာနီးကကွန်ရဆိုင်ကိုဂိတ်စခန်းဖြစ်အုံပြုပြီးခီးသွားပြည်သူတွေနဲ့ခီးသွားကားတွေကိုအထမဆက်ကြီးကောက်နေတဲ့ဂိတ်စခန်းတစ်ခုဖြစ်တယ်လို့လည်းသိရပါဗျ။ဒေါ်လိုင်းတပ်ဖွဲ့တွေကရဲဘော်တွေဝင်ရောက်တိုက်ခိုက်ချိန်မှာအကြမ်းဖက်စစ်သား၈ဦးသေဆုံးသွားခဲ့ပေမယ့်ကျန်တဲ့စစ်သား၃ဦးကလက်ပစ်ဗုံးတွေနဲ့ခုခံတိုက်ခိုက်ခဲ့တာကြောင့်လက်နက်ကောက်ယူနိုင်ခြင်းမရှိဘဲပြန်ဆုတ်ခဲ့ရတယ်လို့လည်းပြောပါဗျ။
ဒီတိုက်ခိုက်မှုကိုမုံရွာခဲအမှတ်စနစ်တိုင်ရင်တပ်ခွဲ3လျှက်စီးတပ်ခွဲအညာဒီယန် Revolutionary Syndicate ARS နဲ့နယ်မြေဒေသကာကွယ်တပ်ဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးပြည်သူကာကွယ်တပ်ဖွဲ့ဝင်တွေအထူးကဲမရှိဘူးလို့သိရပါတယ်ခင်ဗျာ။ခုဆက်လက်ပြီးမုံရွာနယ်မှာရိတ်ခါနဲ့စစ်တုံးပစ္စည်းတွေတင်ဆောင်လာတဲ့စစ်တပ်ရင်နှန်းကိုမိုင်းဆွဲတိုက်ခိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းမြို့ကနေမုံရွာမြို့မှာအခြေစိုက်တဲ့အနောက်မြောက်တိုင်းစစ်တနာကျုပ်နမခကိုရိတ်ခါနဲ့စစ်တုံးပစ္စည်းတွေတင်ဆောင်လာတဲ့စနပိန်တွဲကားတန်းနဲ့ဂျမ်မာတက်စင်တဲ့စစ်ကားကိုချောင်းမုံရွာလမ်းပိုက်တနေရာမှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့မုံရွာ PDF Area 71 မုံရွာကပြောပါတယ်။မနေ့ကမေလ9ရက်မနက်7:00ခန့်အချိန်မှာစကိုင်းဘက်ကနေမုံရွာနမခဘက်ကိုရိတ်ခါနဲ့စစ်တုံးပစ္စည်းတွေလာပို့တဲ့ရင်းနှံကိုသုံးလုံးတွဲမိုင်းပွိုင်တွေနဲ့နှစ်ကြိမ်မိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒီလိုတိုက်ခဲ့ရမှာစနပိန်ကားတန်းကဆက်လက်နဲ့ပစ္စည်းတွေတင်ဆောင်လာတယ်လို့ယူဆရတဲ့ကားကိုထီထီမိမိမိုင်းဆွဲတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်။ဒီကားဟာဂျမ်မာတက်ဆင်ထားတဲ့စစ်ကားရှိမှာရှိပြီးယင်တန်းရဲ့စရုပ်ထမြောက်ကားဖြစ်တယ်လို့လည်းအသိပေးပါတယ်။မိုင်းထီထားတဲ့ကားပေါ်ကယင်မောင်းတေဆုံးသွားတယ်လို့သိရပေမဲ့ထိခိုက်တေဆုံးမှုနဲ့ပျက်စီးဆုံးရှုံးမှုအခြေအနေကိုအသေးစိတ်သိနိုင်ဖို့ဆက်လက်စုံစမ်းနေတယ်လို့လည်းပြောပါတယ်။အဆိုပါယင်တန်းမိုင်းထီထားတာကြောင့်ဂျမ်မာတက်ဆင်ထားတဲ့ကားပေါ်ကအကြမ်းဖက်စစ်သားတွေနဲ့ရန်နံအတွက်လုံခြုံရေးယူပေးနေတဲ့ကင်းဘုံဝတ်စစ်သားတွေကလမ်းမေးဝဲရာကိုရန်တန့်ပစ်ခတ်ခဲ့တဲ့ပြင်မိုင်းထိပ်သွားတာကြောင့်ထိုးရက်သွားတဲ့ကားအနီးကပြည်သူပိုင်နေအိမ်တွေကိုမီးလောင်ဘုံတွေနဲ့ပစ်ပြီးမီးရှို့ဖျက်ဆီးခဲ့တယ်လို့လည်းအသိပေးထားပါဗျ။မိုင်းဆွဲတိုက်ခိုက်ခဲ့တဲ့တော်လိုင်းရဲဘော်တွေဘက်ကလက်နက်အင်အားလူအင်အားမမျှတတာကြောင့်ပြန်လည်ပစ်ခတ်နိုင်ခြင်းမရှိဘဲဆုတ်ခွာခဲ့ရတယ်လို့မုံရွာ PDF Area 71မုံရွာကထုတ်ပြန်ထားပါဗျခင်ဗျာ။အခုဆက်လက်ပြီးမြေချီမြို့ဝင်ဂိတ်နဲ့ရဲစခန်းကိုဒရုန်းနဲ့တိုက်ခိုက်ခံရပြီးရဲတအုပ်တေဆုံနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပကုတ်ကူခရိုင်မြေချီမြို့အဝင်ကစစ်ကောင်စီဂိတ်စခန်းနဲ့ရဲစခန်းတွေကိုဒရုန်းနဲ့ပုံကျဲချတိုက်ခိုက်ခဲ့တယ်လို့ဂျိုကာပျောက်ကြားတပ်ဖွဲ့ကထုတ်ပြန်ပါတယ်။မေလ၈ရက်မနက်9နာရီဝန်းကျင်ကမှအဆိုပါဂိတ်နဲ့ရဲစခန်းကိုဒရုန်း3စီးနဲ့3កောက်ပြန်က 3.5kg 5ဘူး 1.5kg 5ဘူး 2kg 6ဘူးအင်အားကဘုံသီး10လုံးကျဲချတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုမှာဂိတ်စခန်းတွင်ဘုံသီးထိမှန်လာကြောင်းရဲတအူတေဆုံးခဲ့ပြီး၄ဦးထဏ်ရာရရှိကာအိမ်စည်းကားနဲ့ပကုတ်ကူဆေးရုံကိုဆေးကုဖို့တည်သွားခဲ့တယ်လို့ဂျိုကာပြောင်ကြားတပ်ဖွဲ့ခေါင်းဆောင်ဖြစ်သူကပြောပါတယ်။မြို့ဝင်ဂိတ်စခန်းဟာရဲစခန်းပြင်ပမှာအင်အား30ဝန်းကျင်နဲ့အထိုင်ချထားပြီးလမ်းသွာလမ်းလာပြည်သူတွေကိုစစ်ဆေးမေးမြန်းဖမ်းဆီးငွေညှစ်တာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။ဒီအစီအရေးကိုဂျိုကာပြောင်ကြားတပ်ဖွဲ့ MYG ကန်ဒိုပြောင်ကြားတပ်ဖွဲ့ UG ပကဖမြိုင်ပကဖ PDF ကမှကမတပေါင်းစု ABSDF ကျောင်းသားတပ်မတော်စစ်ကြောင်း3 BLY ပကဖတို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒါပြင်အဲ့ဒီနေ့မေလ၈ရက်ညနေပိုင်းမှာပဲကမ္မမြို့နယ်ကြတိုးစကန်မှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ရဲတွေကိုပြည်သူ့ကာကွယ်တပ်ဖွဲ့မြိုင်မြို့နယ်အဖွဲ့က drone နဲ့ 2.5kg 3လုံး 3.5kg 2လုံး 1kg 4လုံးကျဲချတိုက်ခိုက်ခဲ့သေးတယ်လို့သိရပါတယ်ခင်ဗျာ။အခုနောက်ဆုံးစစ်ကောင်စီရဲ့လုံရက်တွေရှေ့ဆက်တိုးလာရင်တုံ့ပြန်ဖို့ပြင်ဆင်ထားတယ်လို့ TNL ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဟိုင်ကန်အပြည့်ရဲ့သဘောတူစာချုပ်မှာလက်မှတ်ရေးထိုးထားတဲ့ချက်လက်တွေကိုမလိုက်နာဘဲတောင်းမျိုးသားလူမျိုးရေးတပ်မတော် TNL တပ်တွေရှိနေတဲ့ဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေပုံမလုံးဆောင်လာပါကတုံ့ပြန်ဖို့ပြင်ဆင်ထားတယ်လို့ TNL ကပြောဆိုလိုက်ပါတယ်။မေလ9ရက်မနက်ပိုင်းမှာ RFA သတင်းဌာနရဲ့မေးမြန်းချက်ကိုတောင်းမျိုးသားလူမျိုးရေးတပ်မတော် TNL သတင်းနဲ့ပြန်ကြားရေးတာဝန်ခံလွေးရီဦးကစစ်ကောင်စီရဲ့လိုရက်တွေကိုမှတ်တမ်းတင်ထားပြီးဒီထက်ပိုပြင်းထန်လာရင်တုံ့ပြန်သွားမှာဖြစ်ကြောင်းပြောဆိုခဲ့တာပါ။ပြီးခဲ့တဲ့မေလ၄ရက်နေ့မှာမိုးဟုံမြို့နယ်ဖြူရောင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့ခလာရ148နဲ့ခလာရ81တပ်ဖွဲ့တွေကညောင်ကုန်းကျေးရွာမှာရှိတဲ့ TNL တက်စကန်ဘက်ကိုလက်နက်ကြီး၄လုံးအပြင်လက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့ TNL ကအသိပေးထားပါတယ်။ဒါပြင်ပြီးခဲ့တဲ့ April 29ရက်နေ့နဲ့28ရက်ကလည်းနောင်ချုံမြို့နယ်မှာစစ်ကောင်စီကလက်နက်ကြီးနဲ့6ကြိမ်ပစ်ခတ်ခဲ့တာကြောင့်30ရွာကအသက်60ရွယ်အမျိုးသားတူထိခဲ့တဲ့အရာရရှိခဲ့တယ်လို့ TNL ကမေလ၈ရက်နေ့မနက်မှာထုတ်ပြန်ထားပါတယ်။30နှစ်ခုစစ်စင်ရေးအတွင်းရှမ်းမြောက်ကမြို့ပေါင်း16မြို့ကိုမြောက်ပိုင်းညောင်3ဘွဲကသိမ်းပိုက်ထားချိန်မှာတရုတ်ရဲ့ဂျားဝင်မှုနဲ့2024ဇန်နဝါရီလ17ရက်နေ့မှာဟိုင်ကန်စာချုပ်ချုပ်ဆိုပြီးအပြစ်ရခဲ့တာဖြစ်ပါတယ်။အပြစ်ရသဘောတူစာချုပ်အရမြောက်ပိုင်းညောင်3ဘွဲကရှမ်းပြည်မြောက်ပိုင်းကစစ်ကောင်စီရဲ့တပ်စခန်းတွေဗျူဟာကုန်းတွေကိုထိုးစစ်ဆင်တိုက်ခိုက်တာတွေမလုပ်ဖို့ပါဝင်ပြီးစစ်ကောင်စီဘက်ကလည်းညီနောင်၃ဘွဲ့ထိန်းချုပ်ထားတဲ့နေရာတွေကိုလက်နက်ကြီးလေကြောင်းအပါအဝင်ပစ်ခတ်တိုက်ခိုက်မှုတွေမလုပ်ဖို့ပါရှိပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောက်မင်းသီဟန်ကိုခန့်နဲ့မင်းတွေဦးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။